都来地下了，光溜到地下。哒哒滴滴滴滴，嘟嘟嘟嘟，嘟嘟哒哒，狂奔大金。Radio Seng Du Bo no Seng Du Pwe Le Ma Ko Nai So Ai Agro Box Bang Ga Ne Pyo La De Ko Nai So Wa Ne Ma Di Pwe Le Ma Bo San Si So Bi Ba So A Sa Yue Tha Ta Chin Ta Cha Ta Chin Ta Pou Bo no Ko Ne Ka Kachin Lu Myo Kachin Tai Yin Tu Bo no Ai Ho So Lo Phit Ta Ka Cha Lo Yue Tha Re Radio Ta Chin Le Ya Ta Pou Phit Ta Da Bi Me A Na Pya Ma Pyan Pi Lo Ma Ta Cha Ta Chin Le Pyan Twa Re Bo no Di U Myin Su Ye Bo no Yue Tha Re Chit Tu Na Ka Khwa Ma Twa Chin So Re Radio Ta Chin Haung Le Ta Pou Bo A Yan Kaw Ma De A Kong Long Ga Le လူကြီးအားလုံးကဖိတ်ခေါ်တဲ့အတွက်ကိုပါဝင်ဖြစ်တာပါရှင်ဟုတ်စင်ရတူပေါ့နော်85မြင်းမြောက်အထိမ်းမှန်နဲ့ရေဒီယိုစင်စတူဆိုလိုက်ရှိုးပေါ့လိုက်ရှိုးမှာအကိုတို့အားရောဘယ်ငယ်တီးဖို့သူတို့မြန်မာတန်တာဝန်ရှိတဲ့လူကြီးတွေကကမ်းလှမ်းတဲ့အတွက်အကိုတို့အစိုးရ9ရက်ကိုတော်ဝင်ယူပြီးတီးပေးရမယ်ပေါ့နော်မြမတန်လုပ်တဲ့အစီအစဉ်မှာအစိုးရတွေကိုလည်းသူက request လုပ်ထားတဲ့ခါကျတော့အစိုးရအကောင့်တွေကဒီအခုလည်းပူးပေါင်းဝင်ရတယ်ပေါ့အဲ့တော့ဥမာအခုတို့တွဲမတွဲပြစ်တာကြားတဲ့မြမပြီးခုသိမ့်တယ်လို့ပေါ့သူလိုမျိုးဆိုရင်အခုတို့ကတွဲတီးခြင်းတယ်လीဒီဘက်ကမှ producer မရှိဘူးမရှိတဲ့ခါကျခုသိမ့်တယ်ခုနဲ့သူလက်တွဲပြစ်တာတော့ခစ်တစ်ခုမှာအခုတို့ဘက်ကတန်မိုးရှိတယ်လို့ပြောချင်ပါတယ်ခုသိမ့်တယ်ကိုတိုင်ကလည်းလူလလာနဲ့အခုနဲ့ဆိုချင်တယ်အခုကလည်းခုသိမ့်တယ်တီးခြင်းတယ်ပြီးတော့ဂီတာဘူးမင်းအောင်ပူးပေါင်းပြီးတော့တခြင်းတစ်ပုဒ်ကိုလုပ်တယ်လုတ်တဲ့ခါမှာလဲအဲ့တခြင်းဟာလူတိုင်းမသိဘဲနဲ့တိမ်မြုပ်နေခြင်းကိုဟိုကပြန်ဖော်ထုတ်မယ်ပြီးတော့ကိုသိန်းတန်ဆိုလို့ခြိုက်တဲ့ပြည့်တဲ့လည်းရှိမယ်ကိုတို့ဖော်ထုတ်လိုက်တာကိုခြိုက်သွားတဲ့ပြည့်တဲ့လည်းရှိမယ်ဆိုတော့အဲ့လိုပေါ့နော်တိမ်မြုပ်တာလေးတွေကိုပြန်လည်ပြီးဖော်ထုတ်ရင်းနဲ့တခြင်းကောင်းလေးတွေလူတွေပြန်သတိရသွားတဲ့အစီအစဉ်လေးဖြစ်အောင်အခုလိုစူးစမ်းပြီးတော့ဒီအစီအစဉ်မှာပါဝင်ပြစ်တာရွေးချက်သွားအကုန်လုံးသဘောကျပါတယ် music ဇမားဖြစ်တဲ့ခါကျတော့စူဇမားဖြစ်တဲ့ခါကျတော့ကိုကတော့ဘယ်တချင်းလာလာပိုင်နိုင်စွာဆိုနိုင်အောင်တော့ကြိုးစားတယ်အကျိုးလဲကြိုးစားနေတယ်ပေါ့နော်အာတိုက်ပါတယ်ဆင်ရဒီမိုနိုဆိုလို့ရှိရင်ကိုအရန်ဆိုချင်တဲ့မိုနိုတချင်းတစ်ပုတ်ရှိတယ်ပေါ့နော်အရန်ကိုကြိုးတော့ကြိုးစားနေတယ်နောက်ပိုင်းထွက်လာနိုင်အောင်ပေါ့နော်ဟုတ်ပြောအစရောင်းနဲ့ကူနဲ့တကယ်ကြီးတဲ့အချိန်မှာအစဉ်ပြေအောင်ကိုတို့တွေရာဇယ်လုပ်တယ်အတန်ဖန်းတယ်ဖန်ပြီးအဲ့ဒါတွေသူတို့ပြန်ပုတ်ပေးတယ်အချမ်းပေါ့နော်ပြန်ပုတ်ပြီးတော့ပြန်သုံးတတ်မယ်ပေါ့နော်ပြီးတော့ဘယ်လိုလုပ်မလဲဆိုတာအဲ့လိုမျိုးတော့အခုကိုယ်တိုင်ကတော့ training အထက်ထက်လုပ်နေပြီ